့မြန်မာမင်းတွေ29ရောက်နေပေါ့နော်ဒီနေ့ဒီလို29ရက်နေ့မှာဖွင့်နိုင်ဖို့ဆိုတာသူတို့လည်းတော်တော်စူးစမ်းရပါတယ်ဆိုတော့အဲဒီတော့လည်းအကုန်ယူတယ်နောက်ပြီးတော့ကျွန်တော်တို့အနေနဲ့ဖွဲ့အတွက်လည်းကျွန်တော်အတူတူဒီကိုလာစုံရတဲ့အတွက်လည်းဝမ်းသာပါတယ်သဘောကြရဲအမအဲ့လိုကြောက်တယ်ဆိုအရန်သဘောကြရဲဒီလိုကြောက်ရအောင်ဆုံးလေးဝေးရကြိုက်တယ်အိမ်မဆိုလည်းအဲ့လိုပေါ့နော်တွင်းထွက်လေးတွေဟိုစူဆောင်းထားပစ်တယ်နောက်ပြီးတော့အခုဒီလက်ဝဲရနာလေးသူတို့ဆင်ပေးထားတာအမဝစ်လာတဲ့အနေအောင်လေးနဲ့ဆိုလို့လိုက်တယ်လို့ထင်တယ်အကယ်ဒမီဘွဲတော့အခုယင်လို့ရဲဟန်ချင်းရဲအဲလက်ဆော့ကလေးရဲကိုတူနိုင်စိန်ဆိုင်ရဲနေပြီးတော့ဆင်ပေးတာပေါ့နော်ပထမဆိုင်တော့လည်းမစစ်တယောက်ချင်းမိခဲ့တယ်အခုဒါဒုတိယဆိုင်ပေါ့ဒုတိယဆိုင်ဆိုတော့သူရဲ့အောင်မြင်လို့ဒုတိယဆိုင်ဖွင့်တာပေါ့နော်ဟုတ်နိုင်ငံကျော်လူပညာရှင်29ဦးလုံးကဖေးချိုးပြန်ခွင့်လင်းကြောင်းကျေးဇူးအားပါတယ်ခင်ဗျာ။လူပညာရှင်များကအရှိမရှိနေတဲ့စက္ကလုံဝိုင်းကိုစက္ကလုံကြီးတွေကျွန်တော်ဆိုင်ကတောင်းတဲ့ပုံစံကဈေးလျှော့ပြီးရောင်းဖို့အဓိကထားတာမဟုတ်ဘူး။ဈေးမှန်ပစ္စည်းမှန်ကိုရာသက်ပံဆက်ဆံဖို့ပေါ့။ဒီကထားတာအခုဒီနောက်ပိုင်းမှာကျတော့အမတို့ကဒါရောင်းကောင်းလာဖြစ်တဲ့အတွက်ကြောင့်မလို့အမတို့ဒီဒုတိယဆိုင်ကိုပေါ့နော်ဆိုင်ကြီးကိုထပ်ပြီးအမတို့ကနှကန်းတွဲပေါ့နော်နှကန်းတွဲဆိုင်ကြီးကိုစိန်နဲ့ပလက်တီနမ်နဲ့အဓိကရောင်းမိတယ်အရင်ဆိုင်မှာကျတော့အမတို့ကဒီကစတမာတွေရဲ့ရွှေကိုလည်းတောင်းဆိုလာတာဖြစ်တဲ့အတွက်ကြောင့်မလို့အမတို့ရွှေကိုလည်းအခုထပ်ပြေးမှရောင်းမိနေပါတယ်စိန်နဲ့ဆိုရင်တော့ပြန်လဲရင်တပြားမှမရှုံးပါဘူးဟုတ်ဒီဇိုင်းလေးတော့ဘောက်စီအခုကြည့်ရတော့အကုန်လုံးတော်တော်များတော့ဟိုမစိုးပါဘူးဘောက်စီသဘောကျတယ်ဟို withပွဲနေပွဲထိုင်တွေ့လဲအဆင်ပြေနောက်ခါကျတော့ဒီမှာတော့ဘောက်စီနဲ့ထူးခြားတာတော့ဒီစိတ်နဲ့ပစ္စည်းတွေဝယ်ဟိုရောင်းနေဝယ်တယ်ဆိုလို့ရှိရင်တို့ကဟိုဘယ်လိုပြောမလဲ percentage မလျှော့တာအဲ့ဟာတော့တော်တော်အဆင်ပြေတယ်ထင်တယ်နော်ပစ္စည်းချင်းတန်ဖိုးချင်းကိုထည့်လဲပေးရပေါ့နော်ဟိုအဲ့လိုမျိုးမရှိဘူးတချို့ဆိုင်နေဆိုရင်တော့လဲတာတွေရောပါစန်တစ်ဖြစ်တာလည်းရှိရဒီမှာအဲ့လိုမျိုးမရှိဘူးထည့်လဲပေးတယ်ရောင်းရင်လည်း 8% နဲ့ရှုံးတယ်ကျော်တက်လေးဝလို့ရတယ်ဟိုအမြင်ပပလေးလည်းရှိသလိုဒီပွဲတဲ့ပွဲနှစ်ပွဲတိုင်းဘုခုအတွက်ကိုလည်းဟိုဘရက်ကြီးပိုင်းလည်းရှိရယ်စိုက်စုံပေးရတယ်ပေါ့နော်ဟုတ်ညီမဆိုလို့ရှင်အခုခလေးဆိုတော့အဲ့လိုနည်းနည်းလိုက်ဖက်တဲ့ဟာမျိုးတေးသေးလေးနဲ့လှရတဲ့ဟာမျိုးရှိရယ်ဆိုညီမသဘောကျပါတယ်ဟုတ်ကဲ့ကျွန်တော်တို့နိုင်ရန်တိုက်တယ်နိုင်ဘလို့ပြရမှာမသိဘူးဒီလိုပဲပြရတယ်နိုင်အရန်တိုက်တယ်နိုင်ရကျွန်တော်အစိမ့်လည်းတိုက်တယ်ဘယ်လိုဟိုလည်းဘယ်များလည်းတိုက်တော့လေဆက်ထားအစိမ့်နဲ့အနေနဲ့ကြာအရန်လှအောင်အရန်သဘောကျတယ်ပါလေးပေါ့ဟုတ်ပါလေးကြိုက်ပို့လေဒါဒီလိုပြလို့လည်းမကောင်းတော့ဘူးလေပြရဟင်းကလက်စပေါ်မှာဆက်ထားရတယ်ဒီမှာလေအော်လက်တကြွအဲမသိတမဲဒီလိုများထောင်ရအောင်တမဲကြဒီလိုလေးလေဟာမဟုတ်ဘူးလေတကြွဒီလိုလေးလာတယ်လို့ပြောကျွန်တော်စိန်နဲ့ပတ်သက်ရင်ပူကြိုက်တယ်အဲ့လိုစင်းနဲ့ရွှေနဲ့တွဲရင်လည်းကြိုက်တယ်အဲ့လိုဟာလေးကြိုက်တယ်ဒီတရားJewelries တွေကလည်းတော်တော်လှတယ်အမေအကင်ပြီးပေးပွဲမှာဝတ်တာတွေ့ဘူးရယ်လीအော်တော်တော်လိုက်ပါတယ်ဟိုလက်ဝဲရနာကိုဝတ်လိုက်ရင်မိမတရားပွဲဖြစ်ဖြစ်ယောက်ျားတရားပွဲဖြစ်ဖြစ်အလိုလိုတင့်တယ်သွားတာပေါ့နော်အဲ့ဒီအတွက်အခုလိုမျိုးဝင်းစင်ရတဲ့အတွက်ပေါ့နော်အများကြီးဂုဏ်ယူမိပါတယ်ရှင်ဟုတ်တော်ဘူးလည်းပြောတော့ကျွန်တော်ကြောင်းမြင့်လာကြောင်းတော့သိနာမလဲပါဘူးဗျာကျွန်တော်တို့ကဟိုဒီအားလည်းဆက်ဆော့တော့မရှိဘူးဒါပေမဲ့ကျွန်တော်အမြင်နဲ့ကြည့်ရင်တော့တော်တော်လှပါတယ်ဗျာအဲ့လိုပဲပြောချင်ပါတယ်ဒီဇိုင်းတစ်တွေတော့အများကြီးရှိတယ်မကွန်ဆင်းတော့လည်းဒီမှာအရင်ကတော့ဟိုတခြားဆိုင်မှာလောက်တာပေါ့လောက်ဖြစ်တာပေါ့နော်အခုနောက်ပိုင်းတော့ဒီ2နိုင်မှာမတို့လောက်ဖို့စိတ်ကူးထားတယ်ပြီးရင်လည်းဒီမှာ1 set 2 set 3 set လောက်ဝယ်သွားမလားလဲစိတ်တွေကို quality ကောင်းကောင်းလုပ်ပေးတယ်အဲသူအထည်တွေလည်းပြန်ရောက်ရင်မရှုံးအောင်သူတို့အတက်နိုင်ဆုံးသူ့ရဲ့ဟို29တို့ရဲ့မိသားစုရဲ့စေတနာပေါ့နော်ရောတက်လက်ခါလည်းတတ်တာတယ်ပြီးရင်ပြန်ရောက်တဲ့ခါကျလည်းမရှုံးတဲ့ခါကျတော့လူတိုင်းအတွက်ဝယ်ပြီးလို့ရှိရင်ပြောင်းချင်တာပဲပြန်နောက်တစ်ခုအတက်လဲချင်တာပဲဖြစ်ဖြစ်ပြန်ရောက်ချင်တာပဲဖြစ်ဖြစ်စိတ်ချရတယ်ပေါ့နော်အဲဒါကြောင့်29ကိုအရင်သဘောကျပါတယ်အခုဆိုင်မွန်ပွဲလေးမှာပေါ့နော်နောက်ထပ်ဆိုင်မွန်များသာဖွင့်လှစ်ပြီးတော့quality ကောင်းတဲ့ပစ္စည်းအများကြီးထုတ်လုပ်နိုင်ပါစေလို့ဆုတောင်းပေးပါရစေ။အောင်မြင်တဲ့ဆိုင်တွေအများကြီးထပ်ပြီးဖွင့်လှစ်နိုင်ပါစေလို့ဆုတောင်းပေးပါရစေ။ဟော29ဆိုင်တိတိဖွင့်နိုင်ပါစေလို့ပဲဆုတောင်းပေးပါရစေ။ဟုတ်ကဲ့။သူတို့ကခုမှပြပြီးတော့ဒါပေမဲ့
ခင်မြင်စရာကောင်းပါတယ်ဆိုင်လေးလည်းအမေမစီလို့ဘာကြီးလဲတယောက်တည်းလူတွေဆိုသူတို့ဆူတောင်းပေးရတာပေါ့ဒီပေါ့နော်တရားလုံးဝမရှုံးနဲ့ဒါ29 jewelry ဟာကိုသဘောကျမယ်လို့လည်းထင်ပါတယ်လာပြီးတော့လည်းအားပေးကြပါလို့ကျွန်တော်တော့ပိတ်ခေါ်ချင်ပါတယ်ဟုတ်ဒါစိတ်ဆိုရင်ဟို international ယရနာပေါ့နော်တကဘာလုံးကြိုက်တဲ့ယရနာဆိုတော့လေကျွန်တော်တို့ဒီ29 jewelry မှာကျွန်တော်တို့ဒါနော်အစင်ကစားမျိုးစုံကျွန်တော်လက်ဝိရဏအစင်းနဲ့ဒါမျိုးစုံရနိုင်ပါပြီလာအားပေးပါလို့ဟုတ်ကဲ့29ကိုဆက်ပြီးတော့အားပေးကြဖို့တိုက်တွန်းနေပါတယ်ခင်ဗျာ